လူကြီးတွေဟာအရွယ်နဲ့အမျှခွန်အားတွေဆုံးရှုံးနေရအောင်တတိပြုမိရဲ့လားဒါဟာအသက်40မှာစဖြစ်တဲ့ကြွက်သားဆုံးရှုံးမှုကြောင့်ဖြစ်နိုင်ပါလေအန်ချူအဂိုမှာတာမန်တို့တွေမှာမပါဝင်တဲ့ထူးခြားကောင်းမွန်တဲ့ HMP ပါဝင်လို့ရှစ်ပတ်အတွင်းခွန်အားတွေတိုးလာစေပါလေအန်ချူအဂိုကိုကိုခံယူထားရတော့ပေါ့နော်ရုပ်တူတာတွေကရှိရပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြီးအရင်ကွဲထွက်သွားအောင်တော့ဟိုစူးစမ်းထားအဲ့လိုမျိုးကြီးတမင်တသက်ကြီးလှုပ်ယူထားတော့မရှိဘူးဆိုတော့ဟိုကိုယ့်ဟာနဲ့ကိုယ့်ကို personality နဲ့ကိုယ့် character နှစ်ခုကကွာတယ်လို့ထင်ပါတယ်အဲ့တော့ဟိုတကယ်လို့ကိုယ့်ကိုချစ်တတ်သူဆိုလို့ရှင်လည်းဖူးကိုချစ်တတ်သူဆိုလို့ရှင်ဖူးရဲ့မတူတဲ့ထူးခြားအချက်ကိုသူကမြင်ပေးကြတယ်မြင်နိုင်ကြတယ်ပေါ့နော်အဲ့လိုမျိုးလာလာပြောကြတဲ့လူတွေလည်းရှိရဲ့အဲ့တက်ကြောင့်လို့အရင်လည်းအတက်တယ်ပေါ့နော်အဲ့ဒါတော့ပေါ့နော်ညီမအရင်လည်းမတွေးတက်လို့လည်းပါမှာပေါ့နော်တခါမှအဲ့လိုမျိုးတော့မစင်စားဘူးဟိုဒါပေမဲ့ငငယ်လေးကတီဝဲကကြီးခဲ့တယ်ဒီမြန်မာကားကြီးပြီးကြီးပြင်းလာတဲ့သူတွေပေါ့နော်အဲ့တော့ကြမလို့တခါလေးကြရင်တော့စဉ်းစားဖို့ရဒီလိုမျိုးနေရာမှာဆိုရင်တူခဲ့လို့ရှိရင်ထူးသဖြင့်ဒီရပိတ်သက်တရားနည်းနည်းဟိုအရန်ပြောတတ်ကြရပေါ့နော်အဲ့ဒါတော့နည်းနည်းတော့ကြောက်တယ်အဲ့တော့မကြောက်အခုမှပြန်ပြီးစဉ်းစားမိလို့ရှိရင်ပို့ပြီးကြောက်တယ်အဲ့တော့ဘာမှမသိဘူးကွာခလေးဆိုလုံးလိုက်မယ်ဟိုဘာလာလာအကုန်လုံးလိုက်မယ်အဲ့လိုမျိုးပဲစဉ်းစားတာဆိုအခုအဲ့လိုမျိုးတော့ရှိရဒါပေမဲ့အမတူတဲ့တစ်ခုအနေနဲ့ပဲမြင်ပေးပါပေါ့နော်ညီမအဲ့လိုမျိုးအတေးလိုက်ပြီးတော့ဟိုတူအောင်လုပ်ထားတော့မရှိဘူးကိုယ်စိတ်ထဲမှာပေါ်လာတဲ့ဒီ script အရာပေါ်လာတဲ့ idea အနေနဲ့ပဲလုပ်ထားရတယ်ရှိပါတယ်လို့ဟုတ်အဲ့တော့အခုနဲ့အရန်กว่าတယ်အဲ့တော့ကျဲရောက်ချင်းတကယ်ပြပြဟိုဟာဖူးဖူးလေးပေါ့နော်တကယ်ဖူးဖူးစံနေမယ်ဒါပဲအခုပြန်ကြည့်လို့ရှင်အရန်กว่าချားသွားတယ်ပေါ့နော်ဟိုကိုကိုကိုလည်းအားမရတဲ့အချက်တွေလည်းအများကြီးရှိရယ်ဟို flow ရဲ့ dialogue တွေလည်းအများကြီးစူးစမ်းခဲ့ရယ်ဒါပေမဲ့တချို့နေရာမှာ flow မမှန်တာရှိရယ်ပေါ့နော်ဘာလို့ဆိုကားဆဆရိုက်ချင်းပထမဆုံးအခန်းနဲ့နောက်ပိုင်းဟိုအခန်းနေရာကိုရိုက်ထားဆိုကိုသိရယ်ပေါ့နော်အဲ့တော့ဟိုအဲ့ဒါရရောနေရအဲ့ထဲမှာကျော edit ကြရောရောနေရဆိုဟိုတခါကျမညီရည်လည်းရှိခဲ့ပါတော့ဆက်စားချင်းတော့အရန်ကြောက်ပြီးကင်မရာရှိပြီးမလုံးတက်ကားနေပြီးတော့နောက်ပိုင်းကျတော့အဆင်ပြေသွားတဲ့ထိုင်လည်းရှိရဆိုတော့အဲ့လေးတွေကိုနားလဲပြီးတော့ပေါ့နော်ဖူးကိုဟိုဝေမေးကြပါလို့ပြီးတော့ကြည့်ပြီးတော့ဘိုင်လို့အဲ့လဲဆိုတာတစ်ချက်တော့ပြောပြကြပါဦးလို့ဟုတ်အဓိကတော့ပေါ့နော်ဟိုအခက်ရော်လာကြည့်ဖို့ဖိတ်ခေါ်ခြင်းပါတယ်အဲ့လိုမျိုးမေတိုးခိုင်ဟိုမဟုတ်ပဲနဲ့ဒီအခက်ရဆက်ကာရက်တာလေးတစ်ခုကိုအားလုံးစိတ်ထဲမှာဆွဲသွားမယ်လို့မျှော်လင့်ပါတယ်လို့အဲ့တော့အားလုံးလာကြည့်ပြကြပါလို့